အကြံဖတ်ဖြစ်စဉ်ကြောင့်ရန်နာခဲ့တဲ့မောင်တော်နယ်ဆက်ကုန်သွယ်ရေးပြန်လည်ဖွင့်လှစ်ပြီးတပတ်အတွင်းစံနဲ့ကျင်းအပါဝင်ပို့ကောအမေရိကန်ဒေါ်လာ ကျင်းအပါဝင်ပို့ကောအမေရိကန်ဒေါ်လာ3000ကျော်ဘူးတင်ပို့နေရဖြစ်တယ်လို့မောင်တော်နယ်ဆက်ကုန်သွယ်ရေးညွှန်ကြားမှုရုံးထံကနေသိရပါတယ်ဒီလိုတင်ပို့မှုတွေနဲ့ပတ်သက်ပြီးမောင်တော်နယ်ဆက်ကုန်သွယ်များတင်ဥက္ကဋ္ဌဦးအောင်မြင့်သိန်းကအခုလိုပြောပါတယ်အဲ့ဒီစီးနူးရဲ့နေ့မှာပို့တယ်စင်ဟာရဲ့နေ့မှာမဟုတ်ဘူးစီချောင်းရဲ့နေ့မှာဆက်ပြီးစီးထိုင်ပြီးတော့ဖတ်တယ်အဲ့ဒါကန
ပြင်းထန်တဲ့ကုန်တိကျသွားတာပေါ့ဒါပေမဲ့လို့လေကွန်ဗင်းရှင်းချင်းတတိကျဝဲနဲ့ရောက်တာသူ့တာရှိတယ်အတွက်အောက်ချင်းမှာကိုချင်းချင်းညီလာဒီမှာဖြစ်ချင်းတာလေးတဖို့ပါလက်ရှိမှာမောင်းတော်နေဆက်ကုန်သွေးရင်းနဲ့တနေ့ကိုဆက်လေးတစီတမမဟုတ်နှစ်စီးတင်ပို့မှုရှိနေပြီးဆန်ချင်းငချောက်အပါဝင်ကုန်မျိုးစုံနဲ့ဒေတာထွက်ရင်းငယ်ပစုံကိုပါစတင်တင်ပို့နိုင်ခဲ့တယ်လို့သိရပါတယ် မောင်းတော်နယ်စပ်ကုန်သွယ်ရေးနယ်ကုန်သွယ်မှုရတန်းနေစဉ်စစ်တွေနယ်စပ်ကုန်သွယ်ရေးနယ်ရေကျောင်းကငမြင့်ချင်းချင်းရခိုင်ဒေသထွက်အင်မတ်95ရာခိုင်နှုန်းဆန်ဈေးရိုစတာတွေကိုတင်ပို့နေကြောင်းနဲ့ August 18ရက်အတွင်းစံအပါဝင်စုစုပေါင်းပို့ကုန်တန်မှုအမေရိကန်ဒေါ်လာ3,000ကျော်ဖို့ခန့်တင်ပို့နိုင်ခဲ့ကြောင်းနဲ့